ဘယ်လိုပြောရမလဲဆိုပြောစရာစကားလည်းမရှိတော့တောင်ဖြစ်ကုန်ပြီဝင်းတာရတဲ့ကိုဝင်းတာတယ်အဲ့လိုပဲပြောရမယ်ဒါအငဲရဲဆိုတာတဲ့သူအငဲမဆောင်ပါဘူးကိုအမြဲအားပေးခဲ့ပါတယ်ကြိုးစားဖို့ပဲအားပေးခဲ့တယ်ကျိုင်းဝဝင်နေ ው လဲညီကောင်တို့မအရင်ချခဲ့သူဆက်ဆံကိုအမြဲတမ်းပဲတတိပိတ်ဆုံးမခဲ့တယ်ခုလိုဖြစ်ပြီးတဲ့နောက်ပိုင်းလဲမြန်မာတနိုင်ငံလုံးနေမကရောက်လျာနေရာတိုင်းမှာဘယ်လိုပြောမလဲသူ့ကိုအားပေးတယ်ပရိသတ်တွေကိုကျေးဇူးဆက်ဖို့အမြဲဆုံးမစကားပြောသွားမှာပါတတိပိတ်သွားမှာပါအားပေးစကားဆိုတာထက်ချိုးမြအောင်ထွက်ခံဒီမှာအန်တီကိုကြော့တော့အန်တီသူ့ကိုဆူပေးခဲ့ဘူးတဲ့ဘာဖြစ်လို့လဲဆိုတော့ရန်ကုန်မြို့ကြီးကိုလာတာလေအများတဲ့စာရင်ချို့တက်မယ်လို့ကိုယ်စိတ်ထဲလည်းထင်တယ်အဲ့တော့တာရေကြောတဲ့အခါကျတော့ဇနက်ကတော့ထုံနှလုံးသွင်းပြီးတော့မစုံမနေတော့ဇွဲလုံးလာနဲ့ကြိုးစားခဲ့လို့ဆိုတဲ့မြန်မာစကားပုံလေးတိုင်းပေါ့အဲ့ဒီလိုလေးတော့မှားလိုက်ပါတယ်ဘုရားကပြောတဲ့အချိန်မှာကျွန်တော်ဓမ္မမင်းပါဝင်အားလုံးတောင်းပန်ပါတယ်လို့ပြောပြီးတော့ကျွန်တော်အရင်စိတ်လို့ရှာနေလို့ကပြီးတော့ကျွန်တော်ကျေးဇူးတင်ဖို့ခြံခဲ့တယ်ပေါ့နော်သူကအကုန်လုံးခြံတကယ်လို့ခြံသွားတယ်ကျွန်တော်ခုလိုပြေးပါလို့ကျွန်တော်လည်းအရင်စိတ်လို့ရှာနေလို့ပါလို့ကိုလဲဝသနာပါတော့သူတို့လည်းအားပေးခဲ့တယ်လေသူတို့တချင်းဆိုလာလို့ရသည်ဖြစ်စေမရသည်ဖြစ်စေဘယ်တော့မှမညှို့ညင်ခဲ့ဘူးလူဆိုတာတနေ့ကိုပညာမရဥစ္စာရဥစ္စာမရကုသိုလ်ရဒီသုံးဦးတွေကတခုခုရနေရမယ်လို့အမြဲသူတို့သတိပေးခဲ့တယ်ပေါ့နော်ဘယ်လိုလဲချာဆံပါစေအရှောင်းပေးနေတယ်ဘလို့မစိတ်မကောင်းပါဘူးမကောင်းပါဘူးဘာပဲဖြစ်ဖြစ်ပြိုင်ပွဲဆိုတာအရှုံးနဲ့နိုင်တစ်ခုပဲရှိပါတယ်ကိုသားသမီးနိုင်ရကောင်းစီလို့လဲအန်တီတို့ယင်ထဲမှာနှလုံးပိုက်မထားပါဘူးနော်စသွားတဲ့ကလည်းကိုသားသမီးကိုမလိုက်တယ်ပြိုင်ပွဲဝင်၁၁ယောက်သလုံးသည်အမေတစ်ယောက်တည်းကမွေးတယ်ညီကိုမောင်နှမတွေလို့ပေါင်းသင်းဆက်ဆံနေတိုင်းဖို့လဲသွန်သင်ဆုံးမလိုက်ပါတယ်ဖုံးရတိုင်းလဲဒါပဲသတိပေးပါတယ်တယောက်တယောက်ဖေးမှာဖို့ ਨੇ ညအိယာဝင်တိုင်းလဲ24ပစ္စည်းမြေတာတော့ရွတ်ပြီးပြိုင်ပွဲဝင်17ယောက်စလုံးဒီပြိုင်ပွဲမှာကျန်းကျန်းမာမာချမ်းချမ်းသာသာ ਨੇ အောင်မြင်စွာရှင်ပြိုင်နိုင်ဖို့အမြဲမြေတာပို့ပေးပါတယ်ကိုသားတယောက်ထဲအတွက်မဟုတ်ပါဘူး